ci se cu gonna pisige no ya ya mento miera te shige tu no denda suraing a gauling e lo mena beina ma ciao jugalelo miera shira na ในเดียนี่ลงอิงกับเมลลี่ด้วยแลชอบปูเรโนเปลี่ยนละเมซูโฮวิซองโกปีตะตวาเกดอะเยเตตะคูมาเมลลี่นาโคมะลากะตะกนาปังงานาเมชิเกปาเร ထောင်လို့အရန်ကောင်းပါလေခင်ဗျာကျွန်တော်တို့ပရိသတ်တယောက်အနေနဲ့ကတော့အရန်စိုးတက်တယ်ပဲပြောချင်ပါလေဗျာနော်အရန်ကောင်းပါလေနားထောင်အိုကေအဲ့တော့ကိုစားနေအနေနဲ့လဲရွေးချယ်ရမှာတကယ်ကိုခက်တဲ့ဘယ်တယ်လို့ကျွန်တော်မြင်မိပါတယ်ဗျာဆိုတော့စဉ်းစားနေတဲ့အချိန်တုန်းကပဲကိုပိုင်စီကတုံးတက်မှုတွေစပြီးကြားချင်ပါလေခင်ဗျာကျွန်တော်တယောက်တည်းအမြင်ပေါ့နော်ဒီတစ်ချက်မှာအမှားယွင်းတော့နည်းန
တန်ကာလာကိုပူကြိုက်ပါတယ်ဒါပေမဲ့သူဆိုတော့ကျွန်တော်တချို့ဟာတွေမကြားလို့ပါကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါနီနီနှစ်ယောက်စလုံးရဲ့အားနည်းချက်အားသာချက်ကလေးတွေအသီးသီးရှိကြပါတယ်ဒီတန်းမှာဆိုရင်ဒီတချင်းရမြန်မာပြည်မှာဆိုတော့တကယ်လို့အောင်မြင်ခဲ့တဲ့မြန်ဖော့ပေါ့နော် typical ဖြစ်တဲ့တချင်းလေးဖြစ်တယ်ဒါကြောင့်မလို့အရှိပိုင်းမှာတော့ expression နဲ့ mood ကိုဦးစားပေးပြီးနောက်ပိုင်းမှာခွန်အားပို့ပြီးဦးစားပေးပါတယ်အဲ့တော့အရှိပိုင်းမှာတော့အောင်ပြီးကအနိုင်ရရှိပြီးနောက်ပိုင်းမှာတော့နှွေးဦးအားရအနိုင်ရရှိပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကဲ့ကိုကြာအောင်ပြီးအတွက်ဒီတချင်းကအောင်ပြီးအတန်အတွက်အရင် fragile လေးဖြစ်တယ်လို့ထင်တယ်ဒီဘက်ကနှွေးဦးဆိုဖို့အတွက်ကိုအောင်ပြီးကအဲ့လို feeling လောက်ပေးနေလို့ဖြည့်ပေးနေရတလောက်ပဲဖြစ်နေတော့ stage ကိုတကယ် steal လုပ်သွားတာຫນွေဦးဖြစ်နေ။ဒါပေမဲ့ຫນွေဦး color ကိုဒီတတိချင်းမှာကျွန်တော်အခုမှစပြီးကောင်းအောင်တတိထားမိ။ You have your own color ဒါလား။အဲ့ color ဟို extract လုပ်နိုင်မဲ့တချင်းမျိုးကိုနောက်ပိုင်းမှာဗောနော်ရွေးရင်ပို့ကောင်းမှာတွင်။အောင်ပြီးရောပဲ color ဒီတချင်းကကြဘုံလို့ဖြစ်နေ။အလဲမှာညီတို့နှစ်ယောက်အလဲမှာရှိနေ။နှစ်ယောက်လုံးရဲ့အပိုင်လုပ်လို့ရတချင်းတော့မဟုတ်။ဒါပေမဲ့အဲ့ထဲမှာမှဟိုဒီဘက်ကညီကຫນွေဦးကပို့ပြီးလုပ်နိုင်လိုက်တယ်လို့ထင်တယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။โอเคว่ะโคชิก็อติทีลงตําหมู่นี้ไปต่อไปเสร็จแล้วกูซานี่นี่เนี่ยบาပြောขึ้นมาดิครับเนี่ยกูซานี่นี่เนี่ยโหกูทีมก็ญีเล่ดิใช่ป่ะพี่รอสู่แล้วสู่แต่พี่รอชิดๆแล้วก็เอาเนี่ยญีเล่ดิสรุปว่าไอ้เหล่าမျိုးเตี่ยวกูท้าแก่อ่ะพี่เตี่ยวกูขอเอาได้เคสမျိုးတော့กูตัวตลอดรอคักๆไปเลยกูไม่ลุกขึ้นไปแม้แล้วด่าเปลี่ยนเว้ยคุณน่ะเลยပြောไปเปลี่ยนเว้ยสรุปกูหลบออกมาเนี่ยสรุปว่าก้าวเนี่ยတန်ကာလာတွေလည်းနှစ်ယောက်တယောက်တစ်မျိုးစီကောင်းကြတာကိုယ်သဘောကျတယ်ဒီချင်းလေးနဲ့လည်းညောင်ဆုံးနဲ့လိုက်ပါတယ်ခဲတန်းကြတော့လေပြိုင်ပွဲဆိုတော့လည်းနည်းနည်းကြောက်ရွံ့စိတ်တွေနဲ့မရှိဘူးဆိုပေမဲ့လည်းအထက်မှာရှိနေအဲ့အောင်ဖုံးပြီးတော့ဆူရတာမျိုးဖြစ်တဲ့အခါကျတော့ဒီနှစ်ယောက်မှာနည်းနည်းလေးပို့ပြီးတော့ဒီချင်းကိုနှပ်ပြောသူပို့ပြီးတော့ပိုင်တဲ့တယောက်ကိုရွေးမယ်
နှွေဝူယူပါတယ်ဟုတ်ယူပါတယ်โคสติก็ดูบัดญีเนี่ยป่ะเนาะตะหยอกก็เลยใจเต็มไม่ใจอะไรမျိုးนี่ရှိနေအစင်းတော့ရှင်ကတော့တော်တော်တုံးနေဒါပေမဲ့နောက်ဆုံးမှာကိုအိုက်ရွေးလိုက်တော့တော်တော်ပြုံးမိပါတယ်ဒါပေမဲ့ပြောရဆိုပေမဲ့လည်းအောင်ပြီးတော့ကလည်းစိတ်မကောင်းဖြစ်မိပါเนาะဟုတ်ကဲ့ညီလေးအောင်ပြီးလည်းအကောင်းဆုံးဒီဆိုဖြုတ်ပြီးရှင်ပြန်သွားပါတယ်နိုင်ငံလုံးကကြည်နေတဲ့ပရိသတ်တွေလည်းညီလေးတို့တကယ်ကိုသဘောကျမလို့ညှော်လင့်မိပါတယ်ဆိုတော့ညီလေးနေနဲ့ဘာပြောချင်သေးလဲဗျကြည်နေပါတယ်လို့ဟုတ်ကျွန်တော်စူးစမ်းဖို့လူသေးโอเคကျေးဇူးများကြီးပါတယ်